မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ3ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ92.2 MHz 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ရှမ်းတောင်စီဆိုင်မြို့နယ်အတွင်းကတရားတစင်းကိုစစ်ကောင်စီတပ်ကမိရှုဖျက်ဆီးခဲ့ပါတယ်။မွန်ပြည်ရေးမြို့နယ်အတွင်းတိုက်ပွဲတွေပြင်းထန်နေဆဲဖြစ်လို့စစ်ဘေးရှောင်တပ်တောင်းကျော်နေရက်ကိုမပြတ်နိုင်ပဲရှိနေကြပါတယ်။သတင်းလွှာတွေထဲမှာတော့စစ်ရေးတင်းမာနေတဲ့မိုးမောက်မြို့ထဲမှာမြို့ကန်တွေပြစ်ထားခဲ့ရတဲ့နေအိမ်တွေကိုဘသူတွေကဘလို့ပုံစံမျိုးဖောက်ထွင်းယူနေကြပါသလဲစစ်ကောင်စီရဲ့မွန်ပြည်နယ်အစိုးရကစိတ်မရောမြို့နယ်တဲကစစ်ဘေးရှောင်တွေကိုဘလို့အကြောင်းပြချက်တွေနဲ့နေရက်ပြန်ကြဖို့တိုက်တွန်းနေပါသလဲဆိုတာနဲ့တနင်္သာရီတိုင်းတန်တော်ကျေးရွာအုပ်စုကစစ်ဘေးရှောင် 6,000 ကျော်ဘာတွေလိုအပ်နေကြသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါKNU ကမြို့တာစီယုံထင်းချုပ်နယ်မြေဒုပလျာခရိုင်ဝင်းရင်းမြို့နယ်ခေါမွန်ပြင်းနယ်ရင်းမြို့နယ်အတွင်းမှာစစ်ကောင်စီတပ်နဲ့ကရင်မြို့တာလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်တို့အကြားတိုက်ပွဲပြင်းထန်နေဆဲဖြစ်လို့တောင်းနဲ့ချီတဲ့ဒေသခံပြည်သူတွေဟာနေအိမ်မပြန်ရဲကြသေးပဲဒိန်းရှောင်နေကြဆဲဖြစ်တယ်လို့ဒေသခံတွေကပြောပါတယ်လွန်ခဲ့တဲ့နှစ်လကလေးကအနန်းကွင်းနဲ့တောင်စွန်းကျေးရွာထဲမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဟာလက်နက်ကြီးပစ်ခတ်မှုအပြင်လေကြောင်းပစ်ခတ်မှုတွေပါလှုပ်ဆောင်နေတဲ့အတွက်ရွာပေါင်း၁၀ရွာလောက်ကစစ်ပေးဆောင်ရောက်တတောင်းကျော်ထွက်ပြေးတင်းဆောင်နေကြရတာဖြစ်ပါတယ်အဲ့ဒီဒေသခံအများစုဟာတောတောင်ကြောက်ကူဥယျင်ချမြေနဲ့နီးစပ်ရာအတိမိတ်ဆွေအိမ်မှာတင်းဆောင်ခလုံးနေကြပေမဲ့လုံခြုံမှုမရှိကြဘူးလို့စစ်ပေးဆောင်တဦးကကရင်တည်င်းဌာန KIC ကိုပြောပါတယ်တိုက်ပွဲပြင်းထန်တဲ့ဝင်းရင်းမြို့နယ်ထဲမှာမွန်ပြည်နယ်ရှိစစ်ကောင်စီအမြောက်တပ်ကနှစ်ရောညပါလက်နက်ကြီးတွေနဲ့စစ်ကူပစ်ခတ်တဲ့အပြင်စစ်ကောင်စီတိုက်လေရင်ကလည်းမကြာခဏလေကြောင်းတိုက်ခိုက်မှုလှုပ်ဆောင်လျက်ရှိနေတယ်လို့စစ်ပေးဆောင်ကူညီနေသူတွေကပြောပါတယ်ရှမ်းပြည်စီဆိုင်မြို့နယ်အတွင်းမှာရှိတဲ့တရားဒဇင်းကိုစစ်ကောင်စီကမိရှုဖျက်ဆီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စီဆိုင်မြို့နယ်တဲကနောင်စကားရွာနဲ့ရွှေတကူဖျားနားမှာရှိတဲ့တပတ်ချောင်းကူတရားကိုစစ်ကောင်စီတပ်နဲ့ PNO ပြည်သူစစ်တပ်ကဗိုလ်ထုနေကမိရှုဖျက်ဆီးခဲ့တာလို့အဲ့ဒီကဒေသခံတွေကရှမ်းတန်တော်စင်ကိုပြောပါတယ်။တရားပြတ်သွားတဲ့အတွက်မကြာခင်လာတော့မဲ့မိုးတွေမှာအခက်အခဲဖြစ်မှာကိုလည်းဒေသခံတွေကအစိုးရနေကြပါတယ်။အဲ့ဒီတရားဟာစီဆိုင်မြို့နယ်15မိုင်ဝန်းကျင်လောက်အကွာမှာရှိတာဖြစ်ပါတယ်။ဒါအပြင်ရွှေတကူဖျားဝင်းကိုလည်းစစ်ကောင်စီကဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ဖျားစီတီတွေပျက်စီးခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။ကချင်ပြည်နယ်ဖားကမြို့နယ်တမခန့်ကျေးရွာတိုက်ပွဲတွင်မီးလောင်ပျက်စီးသွားတဲ့အိမ်ခြံမြေတွေကိုလုပ်ငန်းရှင်တချို့ကဝယ်ယူပြီးကြောက်တူးဖို့စီစဉ်နေတယ်လို့တမခန့်ဒေသခံတွေကပြောပါတယ်။တမခန့်မင်းမှရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုကချင်လူလတ်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တဲ့နောက်တမခန့်ကို KIA ကထိန်းချုပ်ထားခဲ့တာပါ။တမခန့်တိုက်ပွဲတွင်စစ်တပ်ရဲ့လေကြောင်းဘုံကျဲတိုက်ခိုက်မှုအပြင်တိုက်ပွဲတွင်နှစ်ဖက်လက်နက်ကင်တပ်ဖွဲ့တွေရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အိမ်ချေ386လုံးမီးလောင်ပျက်စီးသွားခဲ့ကြတာဖြစ်ပါတယ်။လက်ရှိမှာတော့မီးလောင်ပျက်စီးသွားတဲ့အိမ်ခြံမြေတွေကိုလုပ်ငန်းရှင်တို့ဈေးနှိမ်ဝယ်ယူပြီးကြောက်တူးဖို့စီစဉ်နေတယ်လို့ဒေသခံတွေကပြောပါတယ်။တမခံကျေးရွာဟာဟောင်ပါဆက်စင်းနေရာတွေထဲကြောက်စင်းအရေးတွေးပို့ကောင်းတဲ့အတွက်ရောင်းစည်းလဲပိုကောင်းနေလို့ပေ80ပေ120ကျဲတဲ့အိမ်ခြံကွက်တစ်ကွက်ပေါက်ဈေးကျပ်သိန်း5000ကနေကျပ်သိန်း8000ကျားရှိနေပေမဲ့လက်ရှိလုပ်ငန်းစဉ်တွေကကျပ်သိန်း300နဲ့ကျပ်သိန်း800ကျားတာဈေးပေးဝယ်နေပြီးကြောက်တူးဖို့စီစဉ်လာနေတာဖြစ်ပါတယ်လက်ရှိတမခံကျေးရွာကို KIO KIA ရဲ့ထိန်းချုပ်မှုအောက်အရက်ဖက်အုပ်ချုပ်ရေးစနစ်နဲ့အုပ်ချုပ်နေတာဖြစ်ပြီးလုပ်ငန်းရှင်တွေကျေးရွာထဲကြောက်တူးဖို့ကိစ္စကိုအုပ်ချုပ်ရေးတာဝန်ရှိသူတွေနဲ့ညှိနှိုင်းနေဆဲဖြစ်တဲ့အကြောင်းဒေတာခန်တွေကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ကချင်း ပြည် မိုးကောင်း မြို့ နယ် စားမော် ရွာ မှာ မနေ့ မနက် အစောပိုင်း မှာ မိုး တီးထန် စွာ ရွာ ပြီးတော့ မိုးချိုး ပြင်းမှု တွေ ကြောင့် နွား အကောင်ကြီး 22 ကောင် သေ ဆုံး ခဲ့တယ် လို့ ဒေသ ခံတွေ က ပြော ပါတယ် နွား တွေ အားလုံး ရဲ့ ပိုင် ရှင် ဟာ တယောက် တည်း ဖြစ် ပြီး စားမော် ရက်ကွက် မှာ နေ တဲ့ ဒေါ် ဖော့ကတ် 2 ဖြစ် တယ် လို့ လည်း ဆို ပါတယ် ရွာ အရှိ ဘက် က လယ် ကွင်း ထဲ မှာ ရှိ တဲ့ တဖန်း ပင် အောက် မှာ နွား တွေ ရှိ နေ တော့ မိုးချိုး ပြစ် လိုက် တာ ကြောင့် နွား တွေ အဲ့ဒီ နေရာ မှာ ပဲ သေ ဆုံး သွား ခဲ့ တာ ပါ မနေ့ ညနေ ပိုင်း မှာ လည်း မိုးညင်း မြို့နယ် ပင်ဟဲရွာ မှာ လေပြင်း တိုက်ခိုက်ခဲ့တာ ကြောင့် နေအိမ် 100 နီးပါး ပျက်စီး ဆုံးရှုံးခဲ့ရပါတယ် ग्रीनीबी ब्रूसो မြို့ အနောက်ဘက် ချမ်းက စစ်ရှောင် စခန်း တစ်ခု မှာ မနေ့က တိုက်ခတ်တဲ့ လေပြင်း ကြောင့် စစ်ပေး ရှောင်နေ အလုံး 40 ကျော် ပျက်စီး သွားတယ် လို့ ကယော လူငယ် အဖွဲ့အစည်း KWYO က ကန္တာရ ရီတိုင်း ကို ပြောပါတယ် မနေ့က ည 9:00 ကျော် အချိန် မှာ တိုက်ခတ်ခဲ့တဲ့ လေပြင်း မုံတိုင်း တို့ ကြောင့် အဲ့ဒီ နေရာ မှာ ရှိတဲ့ စစ်ပေး ရှောင်နေ ထဲဝက် ကျော် လောက် ပျက်စီး ခဲ့တာ ဖြစ်တယ် လို့ KWYO က ပြောပါတယ် စစ်ပေး ရှောင်တွေ အသုံးပြုထားတဲ့ မိုးကာ တွေ ဟာ ဆွေးမြေ့လာပြီး ဖြစ်တယ်လို့ လေပြင်းမုန်တိုင်းကြောင့်ပျက်စီးသွားတယ်လို့လည်းပြောပါတယ်အခုစစ်ပေးရှောင်စခန်းမှာအင်ဂျီ 128 ပြီးလူဦးရေ900ကျော်ရှိပါတယ် အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ စစ်ရေးတင်းမာနေတဲ့ ကချင်ပြည်မိုးမောင်းမြို့မှာ စစ်တပ်ကဈေးဆိုင်တချို့ကိုဖောက်ထွင်းပြီး တမိုးရှိတဲ့ပစ္စည်းတွေကိုတည်ယူနေတဲ့အပြင် လူနေအိမ်တချို့ထဲမှာလည်းဝင်ရောက်နေရာယူထားကြတယ် လို့ဒေသခံတွေကပြောပါတယ် အသေးစိတ်ကိုကချင်သတင်းဌာနကဘူးဘူးဝါသတင်းပေးပို့ထားပါတယ် မိုးမောင်းမြို့ဈေးကြီးကိုတကားရိုက်ချိုးပြီးတော့ဈေးဆိုင်တွေကပစ္စည်းတွေတည်ယူနေတဲ့အပြင် လူမရှိတဲ့နေအိမ်တချို့မှာစစ်တပ်တွေနေရာယူထားကြတယ်လို့မိုးမောင်းမြို့ခံတချို့ကပြောပါတယ် အခုမိုးမောင်းမှာဒီစစ်တပ်ဘက်ကလူတွေကပြည်သူတွေရဲ့နေအိမ်တွေမှာနေပြီးသူတို့ယူချင်တာတွေယူစားချင်တာတွေစားပြီးတော့အဲ့လိုပဲနေကြတယ်အဲ့ကျွန်မတကယ်ချင်းအိမ်ကိုလည်းအကုန်ဖောက်ဝင်ပြီးတော့ချက်တွေဝက်တွေအကုန်တက်စားအကုန်တောင်းကုန်နေပြီမိုးမောင်းမှာပြီးခဲ့တဲ့မတ်လ9ရက်ကနေစစ်တပ်နဲ့ခိုင်အေတက်တို့ကြားမကြာခဏဆိုသလိုတိုက်ပွဲဖြစ်နေတဲ့အပြင် မြို့တွင်လက်နက်ကြီးကြားရောက်ပောက်ကွဲတာတွေ့ကြောင့်ဒေသခံအများပိုင်းနေရဲ့စွန့်ခွာထွက်ပြေးကြပြီဖြစ်ပါတယ်။ဒါပေမဲ့မတန်ဆွမ်းသူတို့ချို့နဲ့အိမ်ဆောင်ဖြစ်ကြနေသေးတဲ့ဒေသခံတို့ချို့ကတော့ရှိနေသေးတာဖြစ်ပါတယ်။ဒေသခံအများပြားထွက်ပြေးတင်းရှောင်သွားတဲ့နောက်စစ်တပ်ဘက်ကပြည်သူတွေရဲ့နေအိမ်အထိပစ္စည်းခိုးယူတာဝင်ရောက်နေရာယူနေထိုင်ကြနေတာကြောင့်ကြံနေခဲ့တဲ့လူတွေအနေန
ူးမပမောတွာလန်ငားမိုင်ဂိတ်မှာလဲလန်တွာလန်လာပြည်သူတွေကိုစစ်စစ်မင်းမြန်တာတွေလုပ်နေတဲ့အတွက်ထွက်ပြေးဖို့ခက်ခဲနေတယ်လို့ပမောကနေမူးမောက်ဘက်ဈေးလာရောက်တဲ့အမျိုးသားတယောက်ကပြောပါတယ်သူတို့ကပိတ်ချလိုက်တာအဲဒီငားမိုင်ထိတ်ကနေမှပိတ်ချလိုက်တာသူကမလောက်ခိုင်းတော့ဘူးတချို့ပြေးတဲ့လူကြတော့အေးခင်ဗျားတို့ကြောက်လို့ပြေးတာပေါ့ပြေးကြပေါ့ရောက်ပြီမှာကြောက်တယ်မလားပြေးကြပေါ့အမျိုးပုံစံမျိုးတွေကိုခနဲ့တက်တဲ့စကားတွေနဲ့ဒီကောင်တွေအမြင်ချင်းကပြောတာပြေးမှလည်းသူတို့ကလှုပ်ချင်တာလှုပ်လို့ရမယ်လေဒါပြင်မိုးမောင်မြို့ကျင်းနေရက်ကွက်မှာရှိတဲ့ခရီးယံပြားကျောင်းတွေရဲ့လက်ဝါးကတိုင်မှာလက်နက်ကြီးအမြောက်တွေတပ်ဆင်ထားတယ်လို့လည်းမျက်မြင်တွေ့ရှိတဲ့သူတွေကပြောပါတယ်။လက်ရှိမှာမိုးမောင်မြို့ရဲ့အောက်ဘက်ခြမ်းကိုကချင်လွတ်လပ်ရေးတပ်မတော် KNA နဲ့တော်လှန်ရေးပူးပေါင်းတပ်တွေဘက်ကနေရာယူထားပြီးတော့မိုးမောင်မြို့အထက်အထက်ပိုင်းကိုတော့စစ်ကောင်စီတပ်ကနေရာယူထားတာကြောင့်နှစ်ဖက်စီရင်တင်မာနေတာဖြစ်ပါတယ်။ပြန်လည်ထူထောင်ရေးစတင်ဖို့အတွက်မွန်ပြည်နယ်ကြိုက်မြို့မြို့နယ်တဲကဓမ္မသက်ရွာကစစ်ပေးဆောင်တွေကိုနေရပြန်ဖို့တိုက်တွန်းချက်တွေရှိနေပါတယ်ဘလို့တိုက်တွန်းချက်တွေနဲ့လှုပ်ဆောင်နေတယ်ဆိုတဲ့အကြောင်းစုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ကသတင်းပေးပို့ထားပါတယ်မွန်ပြည်နယ်ကြိုက်မြို့မြို့နယ်ဓမ္မသက်ကျေးရွာမှာပြန်လည်ထူထောင်ရေးလှုပ်ဆောင်ဖို့အတွက်စစ်ပေးဆောင်တဲကခါတွေကိုနေရပြန်စီလိုတယ်လို့မွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်တိုင်နဲ့အဖွဲ့တို့ကတိုက်တွန်းခဲ့တာဖြစ်တဲ့အကြောင်းကိုစစ်ပေးဆောင်တဲ့ခါနဲ့ဆရာတော်တွေကဆိုပါတယ်။မော်လမြိုင်မြို့ရှိတတနာ 2500 ကျောင်းတိုင်နေရာမှာစစ်ပေးသိမ်းဆောင်နေတဲ့တေရခန်တွေတန်ကာတော်တွေနဲ့ကုညီကယ်ဆယ်သူတွေကိုနေရပြန်မှသာသူတို့ရဲ့လူတိုင်းရေးနဲ့ကယ်ဆယ်ရေးတွေကိုစတင်နိုင်မှာဖြစ်တာကြောင့်နေရပြန်ဖို့တိုက်တွန်းခဲ့တာဖြစ်တယ်လို့အဆိုပါကျောင်းတိုင်မှာစစ်ပေးသိမ်းဆောင်နေတဲ့တန်ကာတော်တပါးကခုလိုမကြခဲ့ပါတယ်မနေ့ကတော့ဆရာတော်တို့ကြောင့်တကားတကူရော
ဒါပြမမောင်မြို့ကျင်းရက်ကွက်မှာရှိတဲ့ခရီးရန်ပြားကျောင်းတို့ကိုရောရောပြန်ဖို့တောင်းဆိုတယ်။ရော်သားတို့ပြန်ကြမှာပြန်လည်သူတောင်ရဲတွေလူတန်တာတွေလောက်ဆန်လို့ရမယ်။သူတို့လောင်ချွန်ရဲယူပေးမလို့ပြောတယ်။ ပြန်လဲသူထောင်ရေလောက်ဆောင်ဖို့ဆောက်လို့ရပစ္စည်းတွေစုဆောင်လျက်ရှိနေပြီးတော့ဆောက်လို့ရအပိုင်းနဲ့ပတ်သက်တဲ့အင်ဂျင်နီယာတွေလျှက်စင်မီကျွန်းကျင်သူတွေနဲ့ပြန်လဲပြင်ဆင်တော့မယ်လို့စစ်ကောင်စီကမုံမုံကြီးကြောက်ဖွဲ့တွေကပြောဆိုခဲ့ပါတယ်။တို့ပေမဲ့လည်းနေရပြန်ဝင်သူတွေကိုအမီမှတ်ပုံတင်တဲ့ရွာသားဖြစ်ကြအထောက်ထားတွေကိုစစ်ဆေးနေတဲ့အပြင်စစ်လက်နဲ့ပစ္စည်းတွေကဖု
ပျက်စီးနေတဲ့ရွာကိုကြည့်ပြီးဆံမကောင်းရတယ်သူတို့တက်သားလည်းတော့လာနေတယ်လုံချုံမလုံချုံသေးဆိုတော့ကမသိနိုင်တဲ့အနေအထားမလို့ပြန်သွားတဲ့သူများပါတယ်ပျက်စီးဝင်ယူကြတဲ့သူတွေရှိတယ်ရွာမှာနေတိုင်းဘုကအခြေအနေကြည့်အောင်မယ်ထမတအခြေရောအနီပဝန်းကျင်တွေကတည်ငြိမ်အေးချမ်းလျက်ရှိနေပြီဖြစ်တဲ့အတွက်စစ်ပေးဆောင်ပြီးသူတွေနေရပြန်နိုင်ပြီလို့ပြီးခရက်ဧပြီလ28ရက်နေ့မှာစစ်ကောင်စီလက်အောက်ခံမြို့နယ်အောက်ချော်ရေးမှုအဖွဲ့တွေကထောက်ပြန်ကြေညာခဲ့ပါတယ်ရှင်။တနင်္သာရီတိုင်းတနင်္သာရီမြို့နယ်စိန်နှောကျေးရွာအုပ်စုမှာဖြစ်ပွားနေတဲ့နှစ်ဖက်တိုက်ပွဲတွေကြောင့်စစ်ပေးဆောင်ပြီးသူ 6,000 ကျော်ဟာစာနယ်ရိက္ခာနဲ့စီဝါလိုအပ်ချက်တွေရှိနေတယ်လို့ຫນွေဦးမြတ်တာစစ်ပေးဆောင်ကူညီထောက်ပံ့ရေးအဖွဲ့ကပြောပါတယ်။တန်လွင် Time ကအေမီဆန်ကသတင်းပေးပို့ထားပါတယ်။သိန်းတော်ကြီးရအုပ်စုမှာဖြစ်ပွားနေတဲ့နှစ်ဖက်တိုက်ပွဲတွေနဲ့စစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုကြောင့်ဒေသခံပြည်သူတွေဟာဧပြီ23ရက်နေ့ကစပြီးဘေးလွတ်ရာနေရာတွေကိုနေရွှန့်ကွာထွက်ပြေးတိမ်းရှောင်နေရတာဖြစ်ပါတယ်။သိန်းတော်ကြီးရအုပ်စုရှိသိန်းတော်ရေဘူး၊တထေးရှိတထေးနောက်မိုင်းတထု၊ဗန်းပြေရှိနဲ့ဗန်းပြေနောက်စတဲ့ကြီးရ9ရာကဒေသခံပြည်သူလူထု 6,200 ကျော်ဟာဒီနေ့အထိစစ်ပေးရှောင်နေရပြီးနေရမပြောင်းနိုင်သေးပါဘူး။နူးမြင့်တာစစ်ပေးဆောင်ကူညီပံ့ပိုးရေးအဖွဲ့တာဝန်ရှိသူတို့ကစစ်ပေးဆောင်တွေကိုတစ်ခါကူညီရင်၅ရက်စာပဲရိတ်ခါထောက်ပံ့ပေးနိုင်ပြီးအပြည့်အဝကူညီခြင်းပေမဲ့စစ်ပေးဆောင်တွေအတွက်အလှရှင်မရှိတာကြောင့်ရိတ်ခါဖူလုံမှုမရှိဘူးလို့တန်လွင်တိုင်းကပြောပါတယ်စစ်ပေးဆောင်အလုံး၅ရက်စာပဲတစ်ခါတော့ကြည့်တယ်ဒီကနေ့တော့ကြည့်တယ်၅ရက်စာပဲဖူလုံနိုင်တယ်မတို့မှကြတော့လဲလက်ကြည့်ကတအားမရှိဘူးကွယ်ပြီးတော့လာပြီးမှထောက်ပံ့ပေးတဲ့သူရနဲ့အလှဆိုင်လည်းမရှိတော့လောက်ပဲတရားမှမရှိသေးဘူးဟိုအဲ့ဘုံမှာပေးမတင်ထားတဲ့လေးသိန်းပဲရက်သေးရလေတနေ့တနေ့ကိုလူမောက်တက်ဖြစ်မှာဆန်တဲ့အိတ်ကိုကတထတသိန်းတပေါင်းခွဲထားတယ်လေအဲ့ဆိုဆက်ပဲဆောက်ရမှာဖူလုံမှုမရှိဘူးပေါ့ကွာမတော်ငါးရက်စာပဲပေးနိုင်ရလေအခုထက်ပြီးမှပတ်ပိုးချင်တဲ့အတိုင်းမဲ့အလူဆရာမရှိတော့မတော်ကအဆေးကိုရောက်နေပြီမဲ့အနောက်ကလောက်ကူပတ်ပိုးပေးမဲ့သူမရှိဖြစ်နေစစ်ပေးဆောင်ပြည်သူ 6,000 ကျော်ရှိတဲ့အထက်ဒီနေ့အချိန်ထိတိုက်ပွဲဖြစ်ပွားတာနဲ့မြေပြင်ချင်းတွေကြောင့်နူးမြတ်တာဖွဲ့ကလလန်းမိသနာကိုသွားရောက်ကူညီနိုင်တဲ့စစ်ပေးဆောင်ဥယျာဉ်1,200ကျော်သာရှိတယ်လို့ဆိုပါရယ်။ဒါ့အပြင်စစ်ပေးဆောင်တွေကိုသွားရောက်ကူညီရမှာလဲစစ်ကောင်စီရဲ့လေကြောင်းရန်နဲ့မြေမြုံပိုင်းအန္တရာယ်တွေကြောင့်အခက်အခဲမျိုးစုံနဲ့ရင်ဆိုင်နေရတယ်လို့နူးမြတ်တာစစ်ပေးဆောင်ကူညီပံ့ပိုးရေးဖွဲ့တာဝန်ရှိသူတို့ကခုလိုပြောပါရယ်။အခက်အခဲတော့ကွယ်အများကြီးရှိရပေါ့။ဘာလို့ဆိုကောင်းကင်အနေထားလဲကြည့်ရသေးလေကိုယ်ကလည်းတမ်မနီစေးမှမဟုတ်တာ။တခုခုအထီးခိုင်ဆောင်နာတွေလည်းကို့မှလည်းစိတ်ပူရသေးရဲ့ဒါမဲ့လေအဲ့လိုမျိုးအနေထားမှတော့မကို့ဟာတဲ့ကိုတော့မှစိတ်မပူအောင်သူတို့ပဲပူပြီးမှပူနေရတယ်လမ်းမှာပဲအဲ့ဒီစိတ်ကောက်စရာစက်ကစားနဲ့တို့မလားမိုင်းမဲ့နေမိမလားအဲ့လိုမျိုးတွေတော့ရှိရပေါ့တစ်ဖက်မှာလည်းစစ်ကောင်စီကတနင်္သာရီမြို့နယ်ကကြေးရွာတွေကိုရိတ်ခါတည်ယူခွင့်နဲ့စီဝါတည်ယူခွင့်တွေပိတ်ပင်ထားတာကြောင့်စစ်ပေးဆောင်တွေအတွက်စီးကြိုစီးနဲ့သွေးထိုးစီးတွေလိုအပ်နေတဲ့အပြင်လမ်းတွေမှာလည်းစစ်ကောင်စီဘက်ကစစ်ဆေးမှုတင်းကျပ်ထားတယ်လို့သိရပါတယ်တနင်္လာနေ့တိုင်းမှာပြီးခဲ့တဲ့မက်လကဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွေကြောင့်နေရွှန့်ကွာထပြေးတင်းဆောင်ခဲ့ရသူ 9,400 ကျော်အထိတိုးလာတယ်လို့ဒေသတွင်းသုတေသနဖွဲ့ဖြစ်တဲ့ FE5 တနင်္လာရဲ့ April 13ရက်နေ့ထုတ်အစီအကံစာအရသိရပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။